နှွေဦးလမ်းမပေါ်ကလူငယ်တပုံးကိုနှွေကိုပို့ပြီးတရုတ်ပေါ်လာဖို့အပူတွေကအစင်တင့်နေတယ်ပြောရမလားရသမြဒုက္ခဝါဝါကိုမျက်ရည်နဲ့စေးကြောနေကြရပါလေသွေးစက်နဲ့တန့်စင်နေကြရပါလေငါတို့အနာဂတ်တွေကိုလည်းဟောဒီနှွေဦးလမ်းမပေါ်မှာချကျွေးထားပါလေအိဆတရားဟာဘသူကိုမှဗလက်ယူထုံးတာမရှိတာအာလုံးအတိပါပဲဒါကြောင့်ငါတို့ရဲ့တရားတော်သက်တွေဟာလေတစားစီစုပ်ပြက်သွားနိုင်ပါတယ်ဝန်းနေရမှာလားနာကြီးရမှာလားနေယူတန်ရဲ့ဏိယာမကိုပြန်တွေးမိတာမတရားမှုအဆုစုကိုငါတို့တနာခဲ့ပါတယ်လွမြောက်ရလမ်းဟာတရားတဲ့သူတွေတာဖြစ်တယ်စစ်ကိုလည်းမုန်းပါတယ်ခစ်ကိုလည်းမုံပါလေစနစ်ကိုလည်းခါခါတီတီမုံပါလေနိုင်ငံတော်မှာလည်းဒုက္ခတွေပြည့်စုံလောက်ဖြစ်နေပါပြီကွယ်ကျေးဇူးပြုပြီးຫນွေဦးလမ်းမပေါ်ကိုလူငယ်တွေညာညာတွန်းဖို့ပေးကြပါငါတို့ဟာနိုင်ငံတော်ကိုချစ်တတ်တဲ့လူငယ်တပုံးတွေဆိုတာသွေးတန်ရဲရဲနဲ့ຫນွေဦးလမ်းမပေါ်မှာလက်သီးလက်မောင်းတန်ပြလိမ့်မယ်ဒေါ်လန်ရေးတည်ဆုံသွားတဲ့အခါမှာလူငိမ့်ခွင့်ရမှလွမြောက်ရာပန်းနိုင်မှာပြုံးကြရေကြပျော်ပါကြတာပေါ့ကြောဒုက္ခမကွေ